Thank you.
แต่แคนดี้เดตต่อเลยนะโอ้ลีก้าแม่กูไปไม่ได้ไปไม่ได้ดูขัดเลยอ่ะอยู่กูไปเจอมาลูกเนี่ยมาเนี่ยแหละดูเลยดูเช็คจากตัวมาจ้ะเอาเลยไปลูกเดียวมาเด้มาเด้เอาท้าลุงเอาดงยาเอาดงเอาดงยาอย่าอย่าเอาดงจ้องเดียวไอ้น้าไปกับพ่อแก่จ้องนี่
喂喂，闹闹个，你的朋友。Okay.
ပြီးတော့ပြီးတာပဲဗျာတန်မှုတော့ကျောင်းပြောင်းတာကကျောင်းပြောင်းတာကမလောင်းလောင်းကတာဟုတ်မှာသူကဟုတ်ငါနေဦးမှာဟုတ်ငါနေဦးမှာလူလေအားလည်းပြောင်းမပါဘူးလောင်းသားမမှာဟုတ်ငါနေဦးမှာဟုတ်တယ်ကျောင်းကငါတော့လောင်းနေတယ်ကျောင်းကပြန်ကားကားလာလားဟုတ်ငါဘလုံးဘလုံးကားနေလားတပြူလည်းမတော့ကောင်းအပါလို့ဆဲနေအောင်ကဒီမှာကြာဝဲနိုင်တော့နေဘလော့ဗလားအားလုံးမှာမကြည့်ရင်လည်းဘလော့ဗျာအားလုံးသားကြီးရဲ့တကားပဲများပြောပါမေမေငါလုံးလားဟုတ်ဟာဝဲနိုင်တော့နေကျွန်တော်တို့တွေကိုပြောနေတာဒီဘက်နေတာဘယ်လိုဆဲဘလော့လားဗျာဂျာတော့အေးဝဲနိုင်တော့ဘလော့မယ်ဘလော့မယ်ဆဲရအောင်ခုကလည်းမပါဘူးအဲ့မှာဒါကျေးဇူးတင်ပြလိုက်ပြီးပါပြီလို့ပြောနေအဲ့ဒါတမကောဟုတ်ဟောကောင်းစရာသွေးရည်တယ်ဗျာအေးဘာလို့လဲညိုရေးစားရှိလားလို့ညိုရေးနိုင်ပြီလားစားရှိလားလို့ဟမ်နိုင်ပါတယ်ကြားရည်စားရှိလားလို့ချောင်းမတက်လာတော့ချောင်းနေနိုင်ပွိုင်မိုင်နိုင်ပွိုင်ဟုတ်တယ်အဲငါမဟုတ်ဘူးငါမဲလေးပြန်မှာမလားမပြောင်းဘူးကျွန်တော်ကဒီမှာနေလားဟုတ်တယ်ဘာလဲပြန်လို့ရတယ်မဲလေးပြန်မှာစီဖို့ရတယ်အပြောင်းပြောပါပြန်တော့မအောင်ဘူးဟာအဲပြန်တော့မှကြောက်ပါနဲ့ဒီမှာနေရတော့ဟောရောကျောင်းရည်ခဲ့ရတယ်ပြန်ရတော့တော့ဟိုတည့်ကဘာလို့ပြန်ပြန်ပါတော့ငါနားနေတယ်ဟိုတည့်ကမင်းပြီးသွားမှာပါကောင်းပါရဲ့ခင်ဗျဟိုတည့်ရဲ့ဒီလိုဘုံပါမလားကျွန်တော်မျိုးမဟုတ်ဘူးခင်ဗျမင်းကတော့ကြောင်းနေနေရအမီတို့တော့ဟိုတည့်ကငါလည်းကတော့ဒီလိုဘုံပါဟုတ်လားဟေးHey! Hey! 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 Hey!350 เนาะ380เนาะ300เนาะโอเคเนาะ300ก็ป่าละเนาะเออจองไปแล้ว50เนาะ50ไดนี่จะตะบงอยู่กันมาเฮ้ยไม่ได้ไดนี่จะตะบงต่ออยู่มาโอเคอารมณ์แม้มิงลาบาดาเว้เนาะ